ပထမဆုံးအမတ်ကယေရှုစီလာတာဖြစ်တယ်။ဒါကြောင့်မားဘေးပြားစီတင်ဖျားစီလာဖို့လိုတယ်။အာမင်။တင်ဒီလိုကာလကြုံတဲ့ခါမှာအိမ်မှာပဲမနေရဘူး။ဖျားစီလာဖို့လိုအပ်တယ်။ပြောကြအောင်ငါဖျားစီသွားဖို့လိုတယ်။ဟာလေလုယာအာမင်။အမတ်ကဖျားစီသွားမှပြန်ပြောတယ်။ကိုရောတဲ့။သေခံပြီးဖြစ်နေတဲ့ကျွန်တော်ရဲ့အသားကိုတဲ့ပြန်ချမ်းပါဖို့ကိုရောကျွန်တော်အိမ်ကိုလိုက်လာပါတဲ့။ဖျားအောင်တော့ခေါ်လာဖြစ်တယ်။မိတ်ဆွေကျွန်မအားပေးခြင်းနဲ့တဲ့ဘဝမှာလေဒီနေ့တင်ခက်ခဲကြုံတင်ပါလို့ရမယ်ဆူတောင်းခံမှုလို့ရယေရှုလိုက်သွားလိုက်လားလိုက်သွားလားမလိုက်တော့ဘာနဲ့ပဲပြောလိုက်ရလဲစကားခုနဲ့ပြောလိုက်မိတ်ဆွေကျမတို့ရဲ့အသက်တာအဲမှာဒီနေ့ကျမ်းမာခြင်းကိုပေးနိုင်တဲ့ကျမတို့နှုတ်ရှာပါစေရှိတယ်အဲယုံကြည်သူတွေတင်းရဲ့ weapon တင်းရဲ့ mount တင်းရဲ့ပါဇက်ကိုတုံးမတင်းရဲ့ mount ကထက်တဲ့ဓာတ်ဖြစ်တယ်ဝိညာဉ်မျက်စိမှာကြည့်ကြည့်ဝိညာဉ်တဲ့ပေမှာကြည့်ရဲ့တင်းရဲ့ဓာတ်နဲ့တင်းအိမ်မှာချင်းမွားနေတယ်နမတမ်းမှာချင်းနေတင်းမောင်းထုံနေတယ်တင်းရဲ့အိမ်မှာဝေးချေချုတ်တဲ့ချင်းတင်းမောင်းထုံနေအိမ်မှာကကောင်းချီးစကားတွေကပွင့်လာတာဖြစ်တယ်ကျမအိမ်မှာဆင်းရဲခြင်းမရှိဘူးကျမချင်ရတယ်ကျမအိမ်မှာဆင်းရဲခြင်းမရှိဘူးကျမအိမ်မှာယောဂမရှိဘူး hallelujah အာမင်ကျမအိမ်မှာ negative မရှိဘူး hallelujah ကျမအသက်တာမှာချိနေချင်းအားနေချင်းလုံးဝနေရာမယူဘာကြောင့်လဲကျမရဲ့ weapon ကျမရဲ့ note ပါဇက်ကိုကျမအသုံးပြုလို့ဖြစ်တယ် hallelujah တဲ့အိမ်မှာလည်း6ကက်လာပြီ6တွေ့လာပြီတဲ့ home sale လည်း6ကက်လာပြီ6တွေ့လာပြီတင်လောက်တဲ့အလုပ်တွေမှာဒီနေ့တဲ့ရဲ့တလတလမှာတိုးပွားခြင်းမရှိဘူးမကြီးထွားနေဘူးဆိုတဲ့ရဲ့ mount weapon ကိုတုံးပါမြမပြမတဲ့အိမ်မိသားစုထဲမှာစာရမနဲ့ခြေကုပ်လာစကားလို့တာဒီနေ့ပြည့်တဲ့ဓာတ်တွေနဲ့တုံးကျမပစကလည်းကျမတို့ဆူတောင်းချင်ကျမတို့ကြွေးကြော်ချင်ကျမတို့ဝန်ခံပေးချင်တာထိတယ်ခရာဘာဆဲလေရှန်ဒါဘာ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 ပြောပါအဲ့ဒါကဗတ်တဲ့အိမ်မှာချစ်ကုတ်စကန်ဖြစ်နေတဲ့ရန်တူမာနဲ့ကိုသင်ခုံနေတာဖြစ်နေတက်နေတာဖြစ်တယ်တဲ့ရပစက်ကိုလည်းသုံးပါထက်တဲ့ဓာတ်ဖြစ်တယ်ဆိုရင်သုံးပါဟာလေလုယာသင်သုံးနေဆိုရင်မာနက်ကတဲ့အိမ်ကိုလာကျူးကျော်ပြီတဲ့အသက်တာအแทမှာတဲ့အတွေးခေါ်အแทမှာ hallelujah အာမင်တဲ့ယုံကြည်မှု belief system မှာလာပြီးနေရာမယူရတော့ hallelujah ကျမအแทမှာလည်းတစ်ခါခါကြိုက်ရင်ကျမအတွေးခေါ်စဉ်းစားတာရှိတယ်ဟာဟာငါကဖြစ်နိုင်ပါမလားဆိုတွေးတဲ့အရာတွေတစ်ခါခါရောက်လာအတိတ်ကအရာတွေတစ်ခါခါရောက်လာကျမပြောရင်ယေရှုမှာငါဒလူးလုပ်တယ်ငါအတိတ်ကလူသားမဟုတ်ငါ future woman ဖြစ်တယ် hallelujah ကျူပင်ခုံကျူမို့ပါမကြံခုံရတယ်ကြားတယ်နော်အဲဒါဆိုတော့ကျမတို့လည်းဝိညာဉ်ရေးရမှာကျမတို့တတအแทမှာလာပြီးစာတမ်းမှာနဲ့လောက်တဲ့အရာအားလုံးကိုကျမအမြတ်ပါခုတ်ရမှာ။ hallelujah အမြတ်ပါနှုတ်ပြီးမှကျမမီးရှို့ဖြတ်စီပေးလို့။ဒါမှတဲ့အိမ်မှာနောက်တစ်ခါပြန်ပြီးတော့အခွင့်မရဘူး။ဖခင်လည်းကျမတို့လောကမှာအသက်ရှင်စေရောမဖြစ်နိုင်တဲ့အရာကိုလုပ်ဖို့ဘုရားထားတာဖြစ်တယ်။ hallelujah အာမင်။ကျမတို့ဘဝမှာမဖြစ်နိုင်ဘူးလို့ထင်တဲ့အရာတွေကျမတို့ကြုံတွေ့နေရလား။အားပေးပါစေ။အဲ့လိုမဖြစ်နိုင်တဲ့အရာကိုဖြစ်နိုင်ဖွယ်တဲ့တဲ့အแทမှာတကူရှိတယ်။ဒီမှာဇာမလုံးလူမျိုးတွေရတယ်စိတ်နှခွမရှိဘူး။ဘာလို့လဲ?ယုံကြည်ခြင်းနဲ့တိုက်ကြည့်ကြည့်ရအောင်။ဒါကြောင့်ကျွန်တော်တို့ဇာမလုံးရဲ့ spirit ရှိဖို့လိုအပ်တယ်။အဲ့မှာကျမ်းစာထဲမှာအစ်တူလာ7နှစ်စလုံးကပြောမယ်ဆိုရင်စိတ်တိုက်ရအဲ့ထဲမှာဇာမလုံးလူမျိုးတွေကိုဘုရားမတန်းတင်ထားတယ်။စိတ်နှခွမရှိဘဲနဲ့စိတ်တိုက်တယ်သူဖြစ်တယ်။ Wow! Hallelujah! အာမင်။တန်နေရရှိလို့မရအောင်ငါတိုက်ရင်အောင်မယ်။ငါလို့ရင်ဖြစ်မယ်။ Hallelujah! အာမင်။ငါတရားဟောရင်အကောင်းဆုံးဖြစ်မယ်။လူတွေပြောင်းလဲမယ်ကဲတင်ချင်းရမယ်ဟာလေလုယာတင်းယုံဖို့လိုတယ်